အားလုံးပဲမင်္ဂလာပါခေတ္တ podcast ကနေအားလုံးကိုကြိုဆိုပါရစေကျွန်တော်ကတော့ Spider ပါဒီ podcast မှာတော့ကျွန်တော်ပါ sharing လုပ်လဲဆိုတော့ဘောနော်ဒီပြီးခဲ့တဲ့တစ်ပတ်သုံးပတ်တစ်လတော့ကျွန်တော်ဘောနော်အဲ့လိုမျိုးကျွန်တော်စာအုပ်ဆိုင်အပြင်သွားရင်းနဲ့ပေါ့လေအဲ့မျိုးစာအုပ်ရောင်းတဲ့ဒီဇေယျပွဲတော့ပေါ့နော်အဲ့လိုမျိုး discovery ပါရရှာအဲ့လိုမျိုးစာအုပ်အများကြီးကျွန်တော်ဟိုဘက်ဒီဘက် live bet ကြည့်ရင်လည်းအဲ့လိုမျိုးပေါ့ကျွန်တော်ဒီအထူးဖြစ်အဲ့လိုမျိုး corner တနေရာပေါ့နော်စာအုပ်ရောင်းတဲ့ corner ကိုကျွန်တော်သွားရင်းမှာစာအုပ်တွေကျွန်တော် light skin light sharp ဖတ်ကြည့်တော့ပြီးတော့မှကျွန်တော်စာအုပ်တော့တွေ့လိုက်တယ်ပေါ့လေအဲ့စာအုပ်ကိုကျွန်တော်တွေ့ပြီးတော့မှနည်းနည်းလေးမာတီကာကိုlight bet ကြည့်တယ် light bet ကြည့်တော့တော်တော်လေးကိုတော့ဘယ်လိုပြောမလဲကျွန်တော်တော့ပေါ့နော်ဆန်းနေစာအုပ်လည်းကောင်းတယ်ဝယ်ဖြစ်တဲ့အထိပေါ့နော်ဘယ်လိုပြောလဲဆိုကျွန်တော် impress ဖြစ်စေပေါ့အဲ့စာအုပ်ကိုတော့ကျွန်တော်ယူပြီးတော့မှဝယ်ပြန်လာပြီးတော့မှကျွန်တော်ဖတ်တာပေါ့နော်အထက်ကလည်းလဲပေါ့လေအဲ့လိုမျိုးကျွန်တော်ဖတ်တယ်ဖတ်ဒီစာအုပ်ဖတ်ပြီးတော့မှကျွန်တော်ရလာတဲ့အသွေးလေးတွေပေါ့နော်ဒီ ဒီ podcast မှာကျွန်တော်ပြန်ပြီးတော့မှဝေပြပေးရှင်တယ်ပေါ့ပြောချင်တာကတော့ဒါကလေဒီ podcast မှာဆိုsub discovery ပုံစံလေးပေါ့ကျွန်တော်မျိုးပေါ့ကိုရဲ့စိတ်ကိုနားလည်ဖို့ကြိုးစားနေတဲ့လူတရားဝေပြောပေါ့နော်ပုံစံမျိုးလေးပြောပေါ့လေဆိုတော့ဒီစာအုပ်ကိုကျွန်တော်ဖတ်ပြီးတော့မှရလာတဲ့အသွေးလေးတွေကိုဒီ podcast မှာလာပြီးတော့မှကျွန်တော်ဝေပြပေးချင်တယ်ပေါ့နော် so you can say this as self discovery podcast ပေါ့လေ so I hope you enjoy with meစာအုပ်ဘယ်သူရေးတာပေါ့လေဒီစာအုပ်ကတော့ so ဒီ Dr. Joseph Marvin ရေးထားတဲ့ The Marriage of Your Mind ပေါ့နော်ဒီမှာပြောလဲရှိတယ်ဒီစာအုပ်ကဆရာဆိုဝင်းကြီးပြင်မနာပေါ့နော်ဆရာဒီ title ကလေးကြောင့်ဒီစိတ်အန်ပွဲဆွမ်းအားများပါလေတော့ဝယ်ဖတ်လို့ရတယ်တကယ်လို့ English လို့ဖတ်ရင်လည်းဒီ online ကနေကျွန်တော်ထင်တော့ရှာဖတ်ကြည့်လို့တော့ရမယ်လို့ကျွန်တော်ထင်ပါနော်ဆိုစာအုပ်တော့အုပ်လုံးမှာဆရာကဒီသူကဘာကိုfocus ပြီးတော့မှသူ discuss ဘာလို့ရေးရလဲဆိုတော့ကျွန်တော်ရဲ့ဒီမသိစိတ်ဒီ subconscious mind အချောင်းကိုပဲသူကရေးရတယ်အမှဆူတော့အစုံပေါ့နော်ဒီမသိစိတ်ကပဲအဓိကကြားတဲ့ပုံစံပေါ့နော်ကျွန်တော်ရဲ့မသိစိတ်နဲ့ကျွန်တော် social ကျွန်တော်မသိစိတ်နဲ့ကျွန်တော်ရဲ့ထားလိုက်ပါဒီစီပွားရေးအိမ်ထောင်ရေးကျွန်တော်ရဲ့ဒီကျမ်းမာရေးပေါ့နော်ဒီလိုပုံစံလေးနဲ့ရေးတာလေအတော်လေးကိုတော့စိတ်ဝင်စားဖို့ကောင်းတာပေါ့နော်ဒီ podcast မှာအထူးဖြစ်တော့ဒီ subconscious mind နဲ့ပတ်သက်တာကိုပဲကျွန်တော်ပြောပြမယ်ဆိုတော့ကျွန်တော်နားလေတယ်လို့ပေါ့နော်ဒီစာအုပ်ဖတ်ပြီးတော့မှကျွန်တော်ပြန်ပြီးတော့ reflect လုပ်ချင်တာပေါ့နော်ဆိုဒီစာအုပ်မှာဆရာကတော့ဒီ subconscious mind ပေါ့သူကဘယ်လိုပြောလာလဲဆိုတော့subconscious mind ဆိုကျွန်တော်ပြောချင်တယ်မသိစိတ်ပေါ့နော်သိစိတ်ရှိမယ်မသိစိတ်ရှိမယ်အဲ့တော့ကျွန်တော်သိစိတ်ကလေးကြတော့ဒီလိုပါဠိလိုဘယ်လိုပြောရလဲဆိုဓမ္မအဋ္ဌံစိတ်ပါနော်ကျွန်တော်ရဲ့မသိစိတ်ကလေးကြတော့ပုဂ္ဂလအဋ္ဌံစိတ်လို့တော့ပြောတာနော်ဆိုဒီစာအုပ်မှာဆရာသူဘယ်လိုရေးထားလဲဆိုတော့ကျွန်တော်တို့ကဒီသိစိတ်ပေါ့နော်ဒီသိစိတ်ကဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်တို့ရဲ့အာယုံ၅ပါးနဲ့ကျွန်တော်တို့သိတယ်နော်ဆိုတော့အဲ့ဒီကျွန်တော်တို့သိလာတဲ့အရာတွေကဒီဖြစ်စေပါးဖြစ်စေစသည်ဖြစ်ပေါ့သူကဒီသိစိတ်ကဒီကျွန်တော်တို့သိလာတဲ့အာယုံ၅ပါးတွေကျွန်တော်တို့သိလာတဲ့အတိတစ်ခုကိုသူကမသိစိတ်စီကိုတော့သူကပို့တာပေါ့ဆိုတော့မသိစိတ်ကသူကဘယ်လိုသဘောတရားရှိလဲဆိုတော့ဒီသိစိတ်အမိတ်ပေးတဲ့အရာတိုင်းကို like လုပ်တယ်အမိတ်တာပြောလို့ရတာပေါ့နော်လုံးဝဒီ no questions 100% သူ like လုပ်တယ်ဒီလုံးဝကိုဘယ်ငင်းမစံဘူးသူလုပ်တယ်ပြောချင်တဲ့ဆရာကဘယ်လိုပြောလဲဆိုတော့ကျွန်တော်တို့ရဲ့မသိစိတ်ကဒီသိစိတ်က control လုပ်တာပေါ့နော်ဆိုပြီးတော့ဒီမသိစိတ်ကရောဘယ်သူ control လုပ်တာလဲဆိုတော့သူကကျွန်တော်တို့ရဲ့ behavior တွေကျွန်တော်တို့ရဲ့ဘယ်လိုပြောလဲဆိုအကုန်လုံးကကျွန်တော်တို့အသွေးတွေကျွန်တော်တို့ရဲ့လုပ်တဲ့အပြုအမူအပြောဆိုအကုန်လုံးတွေကြဒီမသိစိတ်ကပဲသူကဘယ်လို control
လောက်ထားတဲ့ပုံစံကိုသူကပြောထားတာပေါ့နော်ဆိုတော့ဒီမသိစိတ်ကတော့အမှန်တမ်းမှာတော့ဘယ်လိုပြောမလဲအကုန်လုံးတော့ရေးကြီးရပါတော့သိစိတ်နဲ့မသိစိတ်နဲ့တစ်ခုစလုံးတော့ရေးကြီးရဆိုတော့ဒီနေရာမှာဆရာဥမာတစ်ခုတော့သူကပေးထားတယ်ဘာလဲဆိုတော့ဒီမသိစိတ်ကလေးကြတော့ကျွန်တော်တို့ကမြေနဲ့တော့တူတာပေါ့နော် lambs ဒီမြေပေါ့ဒီမြေမှာကလေးကြတော့ကျွန်တော်တို့ကဘာပဲစိုက်တော့ဒီအသီးပင်ပဲဖြစ်အစိတ်ဖြစ်စေတဲ့အပင်ပဲဖြစ်ကြိုက်တဲ့အပင်ကြိုက်တဲ့အရာကိုကျွန်တော်တို့စိုက်လို့ရတယ်စိုက်လိုက်တဲ့အရာတိုင်းကတော့အပီးရတော့ပွင့်မှာပဲဒီကောင်း啲ဖြစ်စေဆိုး啲ဖြစ်စေပေါ့ပြောချင်တဲ့သဘောတွေဟာပေါ့နော်ကျွန်တော်တို့ရဲ့သိစိတ်ကကျွန်တော်တို့ကဘာကိုသိပြီးတော့ဘာကိုယူဆောင်ဒီမသိစိတ်ကိုသူကဘာပေးမလဲပေါ့နော်ပေးတဲ့အရာတိုင်းမှာသူကလုံးဝသူကပြောချင်တာသူကဒီမသိစိတ်ကိုသူ behavior side ဖြစ်ပေါ့နော်ဒါတွေကို control လုပ်လို့ဆိုသူကအကျိုးပေးမှာပဲကောင်းတာပေးတိုင်းကောင်းတာလုပ်မှာပေါ့နော်မကောင်းတာပေးတိုင်းဒီမကောင်းတာကိုသူကလုပ်မဲ့သဘောတရားအကြောင်းကိုတော့ဆရာဒီနေရာမှာသူက discuss လုပ်တာပေါ့ဘာနဲ့တူလဲဆိုတော့ကျွန်တော်စဉ်းစားကြည့်ရင်တော့ဥမာလေးပေါ့နော်ဒီဥမာတစ်ခုပါလေဒါ parable တစ်ခုပေါ့ဘာလဲဆိုတော့လေမားတယောက်ကသူ့ရဲ့လေတော်ထဲမှာပေါ့နော်သူ့ရဲ့လေအားလည်းမျိုးခြံထဲမှာပေါ့သူကဒီအပင်လေးစိုက်တယ်သူကဒီ seed သူကလှုပ်လိုက်တယ်သူစိုက်လိုက်တယ်တစ်ဖက်မှာသူကဘယ်လိုပြောမလဲဆိုတော့တေချာလေးပေါ့နော်ချလောက်တာတေချာလေးပေါ့နော်သူတေချာလေးပြိုးတယ်တေချာလေးစိုက်တယ်ရှည်လည်းတေချာလောင်းပေးတယ်ပြီးတော့နေအဲ့လိုမျိုးပေါ့နော်နေရောင်ကြီးရမရတေချာလေးသူကKing design လေးနဲ့သူလောက်ထားတယ်တစ်ဖက်မှာကလေးကြတော့ဒီတိုင်းပဲဘယ်လိုပြောမလဲဆိုဒီအစိလေးကိုပေါ့နော်ဒီအပင်စိလေးပေါ့သူကဘယ်လိုပြောပဲပြစ်လိုက်တယ်ပြစ်လိုက်ပြီးတော့ဒီတိုင်းစားတယ်သူတဘာဝအတိုင်းသူပေါက်ပါစေပေါ့လေသူကလောက်တာဒါပေမဲ့တကယ်အဲ့လိုမျိုးအချိန်တွေအဲ့လိုမျိုးသူတို့တီးတဲ့အချိန်သူတို့ကြီးလာတဲ့အချိန်ပေါ့နော်ဂယူဒီဇိုင်းနဲ့လောက်ထားတဲ့ဟာနဲ့လောကအဲ့လိုမျိုးပစ္စလက်ခတ်လောက်ထားတဲ့အရာတွေကအပင်တွေကလောကမတူဘူးပေါ့နော်တကယ်တေချာလို့ဆိုတော့အဲ့လိုမျိုးပေါ့ဒီလေတေချာပေးရနေအောင်လေးရဆိုအပင်ကလောကကြည့်လို့တဲ့ကောင်းအပင်ကဘယ်လိုပြောမလဲဟွာတာပေါ့နော်တကယ်လောကပစ္စလက်ခတ်လောက်ထားတဲ့အပင်ကလေးကြတော့ဘယ်လိုမှသူမရှင်းနိုင်ဘူးအပွေကလည်းရှိပဲပိုးစားတယ်လည်းဖြစ်ကောင်းဖြစ်နိုင်ပေါ့အပစ္စလကလောက်ထားတဲ့အလည်းမျိုးလဲတယ်ဒီပုံပြင်လေးပါပေါ့ပြောချင်တာဒါကတော့ဘာနဲ့တူလဲကျွန်တော်တို့ဆက်ပဲဒီလိုကျွန်တော်တို့စိတ်ကိုဒီကြာလေးကျွန်တော် nurture လုပ်ထားတယ်ဒီကြာလေးကျွန်တော်တို့ cue design လေးနဲ့ဝင်တဲ့အသွေးတွေအကုန်လုံးပါ cue design လုပ်ထားရဲ့ကောင်းတဲ့ဟာတော့ဖြစ်မှာပဲတကယ်လို့အဲ့လိုမျိုးခုနကလေသမားတို့ဘောနော်သူ့အပင်နေတိုင်း site လုံးဝမချီဘူးသူပါတာသူဖြစ်ပါစေလုပ်ထားရဲ့ရတဲ့ဟာတော့ဒီမဖွေ့ဖြိုးပြောချင်တာကောင်းတော့တန်ဦးမစွမ်းဘူးဘောနော်ဒီအပင်တွေလည်းကြတော့ဒီလိုမျိုးတော့ရှိတယ်အဲ့ရောက်သူပြောချင်တာကကျွန်တော်တို့ကဘာလဲဆိုတော့ကျွန်တော်တို့ကဒီအဲ့လိုမျိုးပေါ့နော်ဒီလိုမျိုးသူပြောပြီးတော့မှကျွန်တော်ဘယ်လိုမျိုးစဉ်းစားကြည့်လဲဆိုတော့ကျွန်တော်လည်းလူငယ်တယောက်ပေါ့နော်လူငယ်တယောက်ဆိုတော့လူငယ်နဲ့ထိုင်းလေးဘယ်လိုပြောလဲထိုင်းလေးရောက်တဲ့ဒီပူတွေ pressure တွေအများကြီးရှိတာပေါ့နော်အခုကျွန်တော်ဆိုတော့အသက်30ကျော်တယ်ဘာလဲမျိုးပေါ့ကိုယ့်ရဲ့ဘဝရည်တည်ရောပြီးရင်ဒီလူမှုရေးထားရဖြစ်ပေါ့နော်ပြီးတော့အိုင်အောင်ရေးပြီးတော့မိသားစုအကုန်လုံးပညာရေးပေါ့နော်နေ့တိုင်းဒီမပြောပေမဲ့လည်းဒီဘယ်လိုပြောမလဲဆိုအကောင်းဆုံးတော့အတော့ပွဲနေပါတော့တခါကျ pressure ပြလိုက်တခါကျစိတ်ထဲကျလိုက်ဒီလိုမျိုးနေ့တိုင်းကျွန်တော်ဖြစ်တယ်တခါလေးကျရင်လည်းကိုယ်အသွေးတွေကကြောင်ပိတ်ချပြီးတော့မှမပြောတတ်ဆိုတော့မလုပ်တတ်မခိုင်းဘလို့တင်းလို့မတက်တော့အဲ့လိုမျိုးဖြစ်တဲ့ရတဲ့ဟာdepress ဖြစ်တယ်ပေါ့အဲ့လိုမျိုးပေါ့နော်ကျွန်တော်ဖြစ်တော့ဒီစာအုပ်ကိုကျွန်တော်ဖတ်ပြီးတဲ့အချိန်မှာတော့စဉ်းစားမိရပေါ့နော်ဆိုတော့အဓိကတော့ကျွန်တော်ရဲ့ဒီမသိစိတ်ကိုဘာ message ကျွန်တော်ပို့လိုက်လဲပေါ့နော်ဒီပြဿနာတွေကိုပဲကျွန်တော်ကပို့လိုက်ရင်ကျွန်တော်ဘာဖြစ်လဲဆိုတော့အဲ့ဒီမျိုးပေါ့နော်အဲ့ရက်တွေမှာဒီအသွေးတွေ negative thoughts တွေပေါ့နော်ရမ်းများတဲ့အချိန်ကြရင်နေလို့မပြောဘူးဘလို့တော့ဖြစ်လဲဆိုတော့နေကတော့တူကိုနေတာရရပါဒါပေမဲ့တကယ်နေမကောင်းတဲ့အဲ့လိုမျိုးအသွေးမချီတဲ့ဘယ်လိုလဲကြတော့
လုံးဝကိုမြင်တဲ့ဟာတွေကဘာမှဘယ်လိုပြောမလဲဆိုဘယ်လိုပြောမလဲပြတ်တာပဲပြောဒါမှမဟုတ်ရင်တော့ဒီရက်လုံးဝဘယ်လိုပြောမလဲမကောင်းတဲ့ရက်ဘယ်လိုပြောမလဲဒီစိတ်ညစ်ရတဲ့နေ့တို့ဘာလို့ပေါ့ကျွန်တော်ခေါင်းစဉ်တက်ဒါပေမဲ့လေတခါတလေရပြန်လဲကျွန်တော်အဲ့လိုမျိုးပေါ့နော်သူရင်းလေးတွေကအဲ့လိုမျိုးကို motivate ဖြစ်စေတဲ့ဒီ positive thinking လေးဝင်လာတဲ့ချိန်ကျရင်အနည်းအဲ့လိုပဲလုံးဝဒီရက်ကတော့တာရတယ်ဘာသာတဖြစ်ပေါ့နော်ပျော်ဖို့ကောင်းနေတာရတယ်အဲ့လိုမျိုးလေးတွေပေါ့ကျွန်တော်ရဲ့အနေနဲ့တော့မှာကျွန်တော်တို့ရဲ့ဒီမတိစိတ်ကျွန်တော်တို့ကျွေးလိုက်တယ်ကျွန်တော်ပေးလိုက်တဲ့အရာမှာအများကြီးမူတည်တော့အဲ့လိုမျိုးကျွန်တော်စဉ်းစားဖြစ်လာအရင်တုန်းကလည်းစဉ်းစားဖြစ်တယ်ဒါပေမဲ့လည်းဒီစာဖတ်ပြီးတော့မှပို့ပြီးတော့မှဘယ်လိုပြောမလဲဆိုတော့ကျွန်တော်စဉ်းစားတဲ့ပုံစံလေးတွေကနည်းနည်းလေးကိုသတိထားလာတာပေါ့နော်ဒီကိုယ့်ရဲ့မသိစိတ်ကဘယ်တိုင်းပြောရင်ဒါညာပြီးပြောတာတော့မဟုတ်ဘူးနော်ဒီစာအုပ်ကိုဖတ်ပြီးမှကျွန်တော်အဲ့ဒါကိုသိတယ်အရင်တော့လည်းဖတ်တာပဲဒါပေမဲ့ဒီမသိစိတ်ကကျွန်တော်ရဲ့ behavior ကိုပေါ့နော်အထူးသဖြင့်ဒီဆရာရေးရတဲ့ shoot out ကနေပေါ့နော်တကယ်ချိန်လေးပေါ့နော်အဲ့လိုမျိုးသိပြီးတော့နောက်ပိုင်းမှာကျွန်တော်ဘာဖြစ်ဖြစ်အခုနောက်ပိုင်းကျွန်တော်စာတင်တဲ့ခါကျရင်ပြင်ပန်းတဲ့ခါကျရင်ဒီ negative ဆိုတွေဘာကြောင့်ဆိုဒီအကောင့်ဆိုတွေကြိုက်ကြတော့ကျွန်တော်တို့ကတက်ရှင်နေတဲ့ရတော့ကျွန်တော်ထင်တာပေါ့နော်ဘာကောင်းလဲပါနိုင်တယ်ဒီအကောင့်ဆိုကြိုက်ကြတုံ့ထွဲနေကျွန်တော်ရှောင်လို့တော့မရဘူးဒါပေမဲ့ choice ခုနေကြတော့ကျွန်တော်တို့စီမှာရှိတယ်ဘာရှူလဲပေါ့ဘာဝင်ခံမလဲဒီကောင်းဆိုကိုအကောင့်ကိုပဲကျွန်တော်ရဲ့ဒီမတိစိတ်ကိုကျွန်တော်ကလက်ခံမလားပြောချင်တာကတော့ကျွေးမလားပေါ့နော်ဒီလိုပုံစံရှိတယ်ဒါကြလို့ဒီ account positive thinking ရှိရင်ဘာလို့မလဲဆိုတော့ကျွန်တော်တို့ကနေရတာပြောမယ်စိတ်ချမ်းသာမယ်အဲ့လိုပုံစံမှာလုပ်ရတာကိုလုပ်တဲ့အလုပ်တွေပိုပြီးအဆင်ပြေစသဖြင့်ဒါရကျွန်တော်သွေးပဲနဲ့လဲဘယ်လိုပြောသွေးဖြစ်လာတဲ့အကြောင်းအရာလေးတွေပေါ့နော်ပြီးရင်ပိုပြီးစိတ်ဝင်စားပိုကောင်းတဲ့ခုအစားဒီနေရာမှာသူဘာပြောလဲဆိုတော့ဒီမတိစိတ်ကကျွန်တော်တို့ကိုဒီ healing လုပ်ပေးနိုင်တယ်ဟုတ်လေ။ဘာကြောင့်လဲဆိုတော့ခုနပြောတယ်လို့ဘလို့ healing လုပ်ပေးနိုင်လဲဆိုတော့ကျွန်တော်တို့ကဘာကိုယုံကြည်လဲပေါ့။ဒီတိစိတ်ကနေဒီမတိစိတ်ကိုကျွန်တော်တို့ပို့လိုက်တဲ့ message တွေကတခါလေကျရင်ဘာကြောင့်လဲဆိုတော့ဒီရုပ်နဲ့ကိုယ်နဲ့ကြကြတော့သူကကိုကတ်နေတာပေါ့နော်။မိခိုနေကြတယ်တကယ်လို့ကိုကစိတ်လုံးဝမပြောမှုရခန္ဓာကိုယ်ကလည်းသူကလည်းလေးနေရတာတော့တိတ်ပြီးတော့မှဘယ်လိုပြောမကောင်းတယ်လို့ပေါ့နော်ပြောချင်တာလုံးဝတန်အောင်လို့ဖြစ်တယ်တုံ့တွဲနေတာပေါ့လေတရားလည်းအဲ့လိုတစ်ခုပေါ်မှာမိခိုးနေတဲ့ပုံစံနဲ့ကျွန်တော်တို့ပြောလို့ရတယ်အဲလိုကျွန်တော်တို့ကတစ်ခုဘာပဲလုပ်ဘယ်ယောဂါပဲဖြစ်ဘာလုပ်ပြီလို့ဒီမတိစိတ်ကတော့အကန့်အသတ်မှတော့ရေးကြီးတယ်တကယ်လို့ကျွန်တော်တို့ကဒီကောင်းတဲ့ဟာထားလိုက်ပါငါဒီအလုပ်ကိုသူကဒီနေရာမှာသူစာအုပ်မှာသူပြောရဲဆို visualizations ပေါ့ဒီ visualizations ဆိုကျွန်တော်တို့ရဲ့ဒီစိတ်နဲ့မြင်ကြည့်ရဒီအလုပ်ကလုပ်တယ်လုံးဝအောင်မြင်ပဲဘယ်လိုပြောမလဲဆိုတော့ကျွန်တော်ဒီစာမွေးဖြစ်မယ်ရငါလုပ်လိုက်ဆိုတော့အဲ့လိုမျိုးကိုယ်မသိစိတ်ကိုအဲ့လိုမျိုးပေးရင်တော့သူကဘယ်လိုပြောမလဲဆိုတော့ကိုလုပ်တာကတော့စိတ်ကစိတ်အားထက်တယ်စိတ်အားထက်တယ်ကိုလုပ်တာဘယ်လိုအရာချက်တာပေါ့အောင်နေတာပြောလို့ရပါဒီယောဂမှာလည်းထွင်တဲ့ကောင်ပဲပေါ့နော်သူကပြောရဲဆိုတခါလေးကျရင်ကျွန်တော်တို့ကထားလိုက် cancer ကျွန်တော်ကြားလိုက်ပြီးရချိန်မှာစိတ်ကြရင်ပါဆိုကုရတာမှပဲမတော့ခတ်တော့နော်ဆိုတော့ဒီနေရာဒီပုံစံလေးတွေပေါ့ဘယ်ဟာပဲဖြစ်ပေါ့ကျွန်တော်ဒီသူကပြောချင်တာဒီ positive thinking ရှိရင်တော့ဒီမတိစိတ်ကကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာဖြစ်နေတဲ့ဒီယောဂါတွေပေါ့နော်ကုံလုံးတော့သူကတော့မဆိုးလို့တော့ကျွန်တော်ထင်တယ်ဒါပေမဲ့လည်းအဲ့လိုမျိုးစိတ်နဲ့ကိုယ်နဲ့ဖြစ်နေတဲ့ယောဂါလေးတော့သူကကုသပေးနိုင်တယ်လို့လည်းသူကအဲ့လိုမျိုးပြောထားတယ်ပြီးရင်ကျွန်တော်တို့ရဲ့ဒီပညာရေးရောစီးပွားရေးမှာရောပေါ့နော်ဒီလိုလည်းကျွန်တော်တို့ရဲ့ဒီ relationship တွေမှာရောပေါ့လေဆိုပြီးတော့မှသူကဒီလိုတော့ပြောထားတယ် positive thinking ရှိတော့အများကြီးရောအဆင်ပြေတယ်အများကြီးတော့ကိုယ်တော့
ကောင်းတယ်လို့သူကပြောတာဆိုတော့ကျွန်တော်ဒါတွေဖက်ပြီးတော့မှအများကြီးတော့ကျွန်တော်ကတော့ reflect ဘယ်လိုပြောမလဲလှုပ်လို့တော့ရတယ်ပေါ့ကျွန်တော်တို့လူငယ်တယောက်ဆိုတော့ခုနပြောသလိုပေါ့နော်အခက်ခဲတွေအများကြီးရှိတယ်ပညာရေးမှာလည်းအတိအကျမဖြစ်သေးဘူးစီးပွားရေးမှာလည်းဘယ်လိုပြောမလဲအတိအကျရရတိုင်းကအစပုံစံလေးပေါ့နော်လူငယ်ပြီးတော့လူလဲရောက်လာတော့ကျွန်တော်တို့ပညာမျိုး bachelor master တွေရလာပြီ30ကျော်လိုက်တော့ကျွန်တော်အလုပ်နေနေပြီစပြီးရောက်လာတဲ့အချိန်မှာတော့ကျွန်တော်ရဲ့အသွေးတွေရောဘယ်လိုပြောမလဲeverything is like maybe just the beginning you just start something new ဖြစ်နေတော့အဲ့လိုမျိုးနေရာဒီကြဟိုလုံးဝ opposition တစ်ခုပဲဖြစ်ပေါ့နော်ကိုယ်အကျိုးစားနေတဲ့အချိန်မှာအခက်ခဲတယ်အများကြီးရှိတယ်အဲ့မှာကိုယ်စိတ်ကိုအများကြီး dealing လုပ်ရမှာခင်းလို့များအခုဒီပေါ့နော်ဆရာဒေါက်တာဂျိုးစစ်ပြောရလို့ပေါ့ကျွန်တော်တို့ရဲ့ဒီနားလေတာပေါ့ကျွန်တော်တို့တီးစိတ်မတီးစိတ်ဘယ်လိုများဒီညာချက်လဲလုပ်နေတဲ့အကြောင်းလေးကျွန်တော်တို့သိထားရင်တော့ဘယ်လိုပြောမလဲဆိုတော့ကိုယ်တွက်လုပ်နေတဲ့အရာကတော့ဘယ်လိုပြောမလဲဆိုအများကြီးထောက်ကူဖြစ်မယ်တော့ကျွန်တော်တယ်ဒီကစိတ်ပဲကျွန်တော်တို့အင်တာပေါ့ဒီကိုယ့်ရဲ့စိတ်ကကြည်နေတယ်ပြတ်သားတယ်အလုံးဝဒီ positive thinking နေနဲ့ပြည့်နေတယ်ဆိုရင်တော့ကိုလုပ်တယ်ဟာတော့အလင်းနဲ့အမြန်အောင်နေမယ်လို့တော့ကျွန်တော်လည်းဆရာပြောသလိုပေါ့နော်ယုံကြည်တာပေါ့လေကျွန်တော်လည်းအဲ့လိုမျိုးပေါ့နေ့တိုင်းကျွန်တော်ဖတ်နေတယ်ခါကျစာသင်တယ်ပင်ပန်းတာပေါ့နော်ဒါမဲ့လည်းစိတ်တော့မကြသွားဘူးပေါ့ကိုယ့်ရဲ့စိတ်ကိုဒီအသွေးတွေပဲသူများဘာပဲပြောကိုကလုံးဝလက်မခံရင်တော့သူကကိုစီမှာရောက်မှာပေါ့ပါကိုစီမှာရောက်တဲ့အသွေးတိုင်းတိစိတ်ရောက်တိုင်းကိုလက်ခံတိုင်းကမတိစိတ်ကလက်ခံနေမိတာပဲအဲကြောင့်ဆိုခုနပြောသလိုပေါ့ no questions လုံးဝအမိတ်လာခံတာပေါ့အဲဒါကြောင့်ကျွန်တော်တို့ကဒီဘာပဲလုပ်တော့ကိုရဲ့လက်ခံတဲ့နေရာပေါ့နော်ကိုရဲ့ဒီsubconscious မသိစိတ်တွေကိုကိုသိစိတ်တွေနဲ့ဘယ်ကောင်ကဘယ်လိုပြောလဲဆိုလက်ခံတယ်လေဆိုတော့ကိုကစဉ်းစားအဆုံးဖြတ်ချက်ချနိုင်တော့ကိုယ်စီမှာနေတိုင်းကြုံနေရတဲ့ကျွန်တော်တို့ပေါ့နော်ဒီဘယ်လိုပြောအပူတွေ stress တွေနည်းတဲ့ထက်နည်းမယ်လို့တော့ကျွန်တော်တို့ကျွန်တော်ယုံကြည်ရပါတော့ဆိုတော့ဒီ podcast ကိုကျွန်တော်ဒီ parable လေးနဲ့အဆုံးသတ်ချင်တာပေါ့လေဒါကတော့ကျွန်တော်ခဏကြာစာအုပ်ကမှလည်းတွေ့ရတယ်ပြီးရင်ကျွန်တော်ရမ်းကြိုက်တယ်ကျွန်တော်နိုင်ငံပေါ့နော်ဆရာတို့တောက်တာဓမ္မတာမေတရားတော်တွေမှာလည်းခဏကျွန်တော်တို့ချားရတယ်နားထောင်ကြည့်ပါတော့ဆရာတော်ရောဒီကျွန်တော်ဖန်တဲ့စာအုပ်ရောနော်ကျွန်တော်နားထောင်နေတဲ့ဒီ podcast လေးမှာအမြဲကြာရမ်းကြိုက်တယ်ဆိုတော့ဒီ parable လေးနဲ့ပဲကျွန်တော်ဒီ podcast ကိုဆုံးသက်ချင်တယ်ဘာ parable ဆိုဟိုရေလုံးကအဲ့လိုစကားပုံလေးတွေပေါ့နော်ဒီအဖိုးတယောက်နဲ့ကလေးတယောက်ပေါ့နော်သူကဗာပြောလဲဆိုတော့ကျွန်တော်တို့စီမှာတဲ့ဒီသုံးမဲနဲ့သုံးဖြူပြောလို့ရတာပေါ့နော်သုံးမဲသုံးဖြူဘယ်လိုပဲပြောဘယ်လိုပဲတင်စားပေါ့နော်သုံးဖြူသုံးမဲတစ်ကောင်ရှိတယ်တဲ့ပြီးတော့ကလေးကလူဒီဖိုးကြီးကိုမေးတယ်ဘယ်သူကအနိုင်ရမလဲလို့သူကမေးလိုက်ပေါ့နော်ပြီးအဖိုးကြီးကဘာပြောဆိုတော့ the one you feed ကိုစားအစာကျွေးတဲ့တယောက်ကတော့ဆိုဒီနေရာမှာဒီတိုးဖြူကဘာကို represent လုပ်လဲဆိုတော့ကျွန်တော်တို့ရဲ့ဒီအကောင်းမြင်စိတ်တွေ positive thinking တွေကုသိုလ်တွေပဲပြောပေါ့နော်ဒါတွေကသူကဆိုလို့ရှိရင်ပြီးနေတိုးမဲကလေးကြတွေ negative thought တွေဒီအကုသိုလ်တွေမကောင်းတဲ့ဟာတွေအဒေါသမောဟလေးတွေပေါ့နော်အဲ့လိုပုံစံလေးပေါ့အဲ့ဒါကိုကဘယ်သို့အစာကျွေးမလဲပေါ့ပြောချင်တာကဆရာဒေါက်တာဂျိုးစစ်ပြောတဲ့တူပေါ့ကျွန်တော်မသိစိတ်ကိုဘယ်အရာတစ်ခုလဲကိုကျွေးမလဲပြောချင်ကျွန်တော်တို့စီမှာဒီကောင်းစိတ်မကောင်းစိတ်ပေါ့နော်တိုးပြူသုံးလဲဘယ်တိုးကိုအစာကျွေးမလဲဆိုတော့ဒါကတော့ဘယ်တယောက်ကမှဒါကျွန်တော်တို့လာပြီးတော့လုပ်လို့မရဘူးဒါကတော့ကျွန်တော်တို့ရဲ့ကိုယ်ပိုင် solution ပဲအသွေးပြခုနကကျွန်တော်ပြောသလိုပဲကျွန်တော်တို့အဝင်ခံကျွေးခံမှာသူကဘိုးကကိုယ်စီရှောက်ပါပေါ့နော်ဆိုတော့
ကျွန်တော်ထင်တာတော့ဒါကတော့ဒီပါရပို့လိုက်ကြတော့ကျွန်တော်နေ့တိုင်းပဲအလုံးလုံးနေရောမြင်ရတာပေါ့နော်တွေးရတယ်ခြုံရတယ်ဘယ်သိုးကိုအစားကျွေးမလဲတော့ပြောချင်တာကအခုနားထောင်နေတဲ့လူတွေအကုန်လုံးလဲကျွန်တော်ကဒီလိုမျိုးတွေးတွေနဲ့ပဲကျွန်တော်လိုမျိုးပဲဂျုံတွေးနေရမယ်လို့တော့ကျွန်တော်ကတော့ထင်တာပေါ့နော်အဲဒါကြောင့်ကိုကဘယ်သိုးကိုအစားကျွေးမလဲဆိုတော့ကိုကတိတိကျကျလေးတော့စဉ်းစားပြီးတော့မှလောက်ပေါ့လေအဲ့လိုမျိုးကျွန်တော်ပြောရင်းနဲ့ဒီ podcast မှာဒီလောက်လေးပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်